เน่ป่วยเต็มมาบาเรนเตียนนี่ยามะ3มาปีย้ายอยู่ไหนบ่รอโลแอนี่เกยดาဖြစ်ပါတယ်အောင်သူရထားတည်ရမြမမောက်ဆုံးဂျာရှိတဲ့ခွေရဲ့မမောက်ဆုံးဝိုင်သုံးချဖို့ကြိုးစားမှာသူရဲ့ကန့်သွင်းချက်ကောင်းမှုခဲ့မယ်ဒါပေမဲ့တင်းရဲ့ကုသမအဖာမီယာဖမ်းယူခဲ့တာဖြစ်ပါတယ်အောင်သူရဲ့အနီးကတွဲလုံးနေရနေမမောက်ဆုံးညာကျန်လိုက်တက်လာခဲ့တဲ့ကစားသမားကိုပြေးဖို့ခြင်းမရှိပဲဒါရဲ့အဆုံးသတ်
ကျွန်တော်ရဲ့ပြန်တွဲပြီးချောင်းခဲ့တယ်မှာကျန်တိုင်းဦးကလည်းပဲချိုးတယ်ပိတ်ဖို့ချိုးလာတယ်ဒီဆိုကောင်းမှုဆိုခွင့်ရခုကိုပိတ်သွင်းခဲ့ရမှာပြင်မဲ့ရဲ့ဂိုးသမားအဖာဘုထုတ်ကာွယ်ခဲ့တာကြောင့်မြန်မာတင်းကတော့ဥဆောင်မိုးရရှိနဲ့ခွင့်ရကောင်းတစ်ခုလည်းလွတ်ခဲ့ရတယ်ညာကေဟိုကောင်းမှုနဲ့အောက်တူရှန်တိုင်းဦးရဲ့တွဲလုံးကနေအီဆိုပိုင်ပိတ်သွင်းခဲ့တာညာကေဟိုကောင
ركنية حضرت محاولة في تسجيل هدف اللقاء الأول. هذه الكرة حضرت الراس وين؟ في المرمى. الله على حارس المرمى.